အားလုံးမင်္ဂလာပါသင်တို့အားလုံးဘောဖဖရာကိုယ်ဝေကြမှာချင်းစိတ်ဤချမ်းသာချင်းပျော်ရွှင်ချင်းငြိမ်သက်ချင်းကြားမှာချင်းကောင်းခြင်းများချပေးပါစေဒီနေ့ကျွန်တော်တို့အနေနဲ့ရှင်မသက်ခိုင်း29ကိုဖတ်ပြီးတော့ကဲတင်ချင်းနဲ့ဆိုင်တဲ့နော်တရားများကိုကျွန်တော်တို့အနေနဲ့ဆွေးနွေးရအောင်ခရစ်တော်ကျွန်တော်တို့အတွက်ဖန်ခံတယ်ခရစ်တော်ကျွန်တော်တို့အတွက်တရားစင်ခံရယ်ခရစ်တော်ကျွန်တော်တို့အတွက်အငြင်းဆက်နှိပ်စက်ခံတယ်နောက်ဆုံးအသေးခံပြီးတော့ကျွန်တော်တို့ကိုချစ်တယ်ဒီအကြောင်းကိုကျွန်တော်တို့ဖရားလိုတော်တိုင်းနားလည်ပြီးတော့ခရစ်တော်ကိုပို့မို့ချစ်နိုင်အောင်ကျွန်တော်ဆုတောင်းပြီးတော့ဆက်ကပ်ရအောင်ကောင်းကင်ဘုံ၌ရှိတော်မူသောကျွန်တော်တို့ပါကိုရောသားတော်ခရစ်တော်ဒီအပြစ်မရှိတော်လဲအဖမ်းခံရပါ၏အယိုက်ခံရပါ၏အပုတ်ခံရပါ၏ကဲ့ရဲ့အပြစ်တင်ခြင်းခံရပါ၏ကျွန်တော်တို့အတွက်နောက်ဆုံးညှင်းဆဲနှိပ်စက်ခြင်းခံပြီးကာရဏီလဲဝါကားတိုင်ပေါ်မှာကျွန်တော်တို့အသက်ဘေးဘီကာယတင်ပြီဖြစ်ပေါ်တော့ကြောင့်ယေရှုတင်ပါ၏ကျွန်တော်ကျမအားလုံးတို့ဒီခရစ်တော်ဤချစ်ခြင်းကျွန်တော်တို့အတွက်ခံရသောစုံစမ်းခြင်းနှောက်ရှက်ခြင်းကဲ့ရဲ့ခြင်းပြစ်ကျင်ခြင်းညှင်းဆဲခြင်းတတ်ဖြတ်ခြင်းကိုတရေရပြီးကိုရောကိုပိုချစ်နိုင်သောသားများသမီးများဖြစ်စေတော်မူပါခရစ်တော်ဤနာမတော်ဖြင့်ဆုတောင်းပါ၏ဖာအာမင်ခရစ်တော်ကိုယေဘရဟိတေယူဒကောင်းဆောင်တေဖန်တာနော်အဇူးမပွဲနေ့ဖြစ်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်ပန်တီကော့တေပန်တီကော့တေပွဲနေ့ပန်တီကော့စ်ပွဲရဲ့အစနေ့ဖြစ်တယ်ကြာသပတေးနေ့ဖြစ်တယ်ခရစ်တော်ကိုဖမ်းပြီးတော့ဒီကြာသရေညမှာကြတော့ယေဘရဟိကာယဖအိမ်မှာယူဒထုံးစံမောရှေထုံးစံနဲ့ပဲသူတို့အမျိုးမျိုးမင်းများနှိပ်စက်တရားစီရင်တယ်ဆိုတာတွေ့ရတယ်ဒါပေမဲ့သူတို့အနေနဲ့တတ်ပိုင်ခွင့်မရှိတဲ့အတွက်ကြောင့်သူတို့အနေနဲ့ခရစ်တော်ကိုတတ်ချင်တယ်ဒီအတွက်ကြောင့်တောက်ကြတဲ့မိုးလင်းတဲ့ခါမှာယေဘရဟိတ်ကာယဖအိမ်ကနေဒီမြို့ဝင်ဖြစ်တဲ့ပိလတ်မင်းအိမ်ပိလတ်မင်းရုံးကိုဆွဲခေါ်လာတယ်အဲ့လိုဆွဲခေါ်လာတဲ့ခါမှာဒီယူဒကောင်းဆောင်တည်းကယေဘရဟိတ်တည်းကဖိုင်ရှဲတည်းကဇရုဂဲတည်းကခရစ်တော်ကိုတကယ်တတ်တော့မယ်ဆိုတာယူဒရှာကရောကရှာကရောရိတ်မိတယ်အဲ့လိုရိတ်မိတဲ့ခါသူနောင်တရတယ်ဒါပေမဲ့သူရတဲ့နောင်တစစ်မှန်တဲ့နောင်တမဟုတ်တဲ့အတွက်ကြောင့်သူပါလို့လဲဆိုတော့ယေဘရဟိတ်တည်းစီပြန်သွားတယ်ငါဒီခရစ်တော်ကိုငါရောင်းမိတာငါမားတယ်အဲ့အတွက်ကြောင့်ဒီပိုက်ဆံကိုငါပေးတယ်ခရစ်တော်ကိုလွတ်ပေးပါဒါပေမဲ့ဒီလူတွေကလည်းနော်ဒါဒီငါတို့နဲ့မဆိုင်ဘူးနော်မင်းရောင်းပြီးသားရောင်းပြီးသားပဲဆိုပြောလိုက်တဲ့ကာမှာယူဒရှာကိုရနေတဲ့ဒီပိုက်ဆံ30ကိုအိမ်နဲ့ပြစ်လိုက်တယ်သူ့ကိုသူတနေရသွားပြီးတော့ဆွဲကြိုချပြီးတော့တေးလိုက်တယ်ဆိုတာတွေ့ရတယ်တကယ်စစ်မှန်သောနောင်တရတယ်ဆိုရင်တော့ဆွဲကြိုချပြီးတေးဆရာမလို့ပဲနဲ့ခရစ်တော်စီမှာဝန်ချလို့ရတယ်တောင်းပန်လို့ရတယ်ဆိုတာတွေ့ရတယ်ဒါပေမဲ့ယေဘရဟိတ်တဲ့အနေနဲ့လေဒီပိုက်ဆံကိုတွေးနဲ့ပတ်သက်တဲ့ပိုက်ဆံဆိုတဲ့အတွက်ကြောင့်ဗိမာန်တော်မှာမသိမ့်ဘူးမသိမ့်ပဲနဲ့ဒီသာသနာပလူတွေ gentles တွေအတွက်သင်ချင်အတွက်သူတို့အနေနဲ့အိုထိန်သမားရဲ့မြေကိုပိုက်ဆံ30နဲ့ဝယ်လိုက်တယ်ဆိုတာကျမ်းစာမှာကြိုတင်ဟောထားတဲ့အတိုင်းဝယ်လိုက်တာတွေ့ရတယ်အဲ့ဒါကိုတွေးမြေလို့ခေါ်တာကျွန်တော်အနေနဲ့တွေ့ရတယ်ဒါနဲ့ယေရှုအနေနဲ့မြို့ဝင်မင်းရှစ်ကိုရောက်လာတယ်ပိလတ်မင်းရဲ့ယုံအဲ့လိုရောက်လာတဲ့ခါမှာနော်မြို့ဝင်မင်းကသင်ဟာယူဒရှင်ပြန်မှန်တော်လို့မေးလိုက်တဲ့ခါယေရှုကလည်းမင်းကြီးမေးတဲ့တိုင်းငါဟာမှန်တယ်လို့ပြောလိုက်တယ်အဲ့တော့ကြောင့်ပိလတ်မင်းကဘာပြောလဲဆိုတော့ဒီလူဒီသင်ကိုအမျိုးမျိုးပြစ်တင်တယ်တခွန်းမှမပြောပါလားเนาะငါအနေနဲ့နင်ကိုအသက်ရှင်အောင်လုပ်နိုင်တယ်တေအောင်လည်းအပြစ်ပေးနိုင်တယ်ဘာဖြစ်လို့တခွန်းမှစကားပြန်ပြောတာလဲတဲ့ဒါနဲ့ဒီအချိန်မှာဒီအဇုမပွဲပတ်တခါပွဲမှာယူဒထုံးစံတော့အကျဉ်းတတယောက်ကိုလွတ်ပေးတယ်လွတ်ပေးပြီးတော့လွတ်ငင်းချမ်းကတာခွင့်ပေးတဲ့ထုံးစံရှိတယ်အဲ့တော့ကြောင့်အဲ့ဒီအချိန်မှာဘာရဘတ်စ်လို့ခေါ်တယ်ဒါမြဘူလူဆိုးဘူတယောက်လည်းအကျဉ်းကြတယ်နာမည်ကြီးလူဆိုးပဲခရစ်တော်လည်းသူများဖန်ထားတယ်အဲ့အတွက်ကြောင့်ဒီပိလတ်မင်းကသိတယ်ခရစ်တော်မှာဘာအပြစ်မှမရှိဘူးဆိုတာသိတယ်မနာလိုမှုကြောင့်သာယူဒကောင်းဆောင်တဲ့ဖန်တာကိုသိတယ်အဲ့အတွက်ကြောင့်ပရိသတ်အများကြီးကခရစ်တော်ကို
ခရစ်တော်နောက်လိုက်တယ်ခရစ်တော်ကြွေးတဲ့မုံစားတယ်ခရစ်တော်ကူးလိုက်တဲ့ကပျောက်တဲ့လူတွေဖြစ်တယ်ဆိုတော့ဒီလူတွေအနေနဲ့ခရစ်တော်ကိုများနော်အာလူအင်အားသုံးပြီးတော့လွတ်နိုင်မလားဆိုပြီးတော့ဒီပိလတ်မဲအနေနဲ့ယူအေးခိုင်းလိုက်တယ်တင်တော့ရဲ့ယူဒရှင်ဘယင်ခရစ်တော်ကိုလွတ်ရမလားမဟုတ်ရင်ဘာရဘတ်ကိုလွတ်ရမလားလို့မေးခွန်းမေးလိုက်တဲ့အခါမှာခရစ်တော်ကြွေးတဲ့မုံကိုစားတယ်ခရစ်တော်ကြွေးတဲ့ငါးတွေစားတယ်ခရစ်တော်တရားကိုနာခံတယ်ခရစ်တော်ရဲ့ယောဂကုချင်းကိုခံတဲ့လူအများရှိပဲမဲ့ဒီလူတွေကခရစ်တော်ကိုလွတ်ပါလို့မပြောရဘူးဆိုတာတွေ့ရဒါပေမဲ့ဒါဆိုရင်ခရစ်တော်ကိုဘယ်လိုလုပ်ရမလဲဘာရဘတ်ကိုလွတ်ပါဘာရဘတ်ကိုလွတ်ပါလို့ဟောတယ်ခရစ်တော်ကိုဘယ်လိုလုပ်ရမလဲလို့ပြောလိုက်တဲ့အခါမှာလက်ဝါးကားတိုင်ပေါ်မှာတင်ပါလက်ဝါးကားတိုင်ပေါ်မှာတင်ပါလက်ဝါးကားတိုင်ပေါ်မှာတင်ပါလို့ပြောအဲ့ဒီချိန်မှာပိလတ်မဲကသူ့ဇနီးကနေဒီအာလူတယောက်ကိုလွတ်ပြီးတော့စာပေးလိုက်ဒီစာထဲမှာပြောလဲဆိုဒီလူကိုဒီလူနဲ့ဆိုင်ပြီးတော့เนาะတရားစင်တဲ့ခါတတိထားပါဒီလူကိုလွတ်လိုက်ပါဒီလူနဲ့ဆိုင်ပြီးတော့ညတော့အိမ်မက်မှာငါအကြီးကျယ်ခံစားရတယ်ဒါပေမဲ့ပိလတ်မင်းလည်းခရစ်တော်ကိုအပြစ်မရှိမှန်းသိတယ်ယေဘရဟိတ်တဲ့ယူကခေါင်းဆောင်တွေကမနာလိုမှုတက်တက်ကြောင့်ဖန်းတာတာသိပေမဲ့သူ့အနေနဲ့မလွတ်ရဲဘူးမိမလည်းသူ့ကိုစာပေးပြီးတော့ခိုင်းပေမဲ့ယူဒလူတွေကိုပဲယူခိုင်းတဲ့အခါယူလာသူတွေကဓမ္မဘူလူဆိုးဘူဘာရဘတ်ကိုလွတ်ခိုင်းပြီးတော့ခရစ်တော်ကိုလက်ဝါးကားတိုင်းတင်ဖို့ပြောတဲ့အခါမှာဆုံးဖြတ်လိုက်တဲ့အခါမှာပိလတ်မင်းအနေနဲ့မလုပ်လဲရေယူပြီးတော့လူရှိမှဒီအသွေးနဲ့ငါလွတ်ပါစေလို့ပြောလိုက်တယ်။ဒါပေမဲ့ပရိသတ်တွေကတော့ပြောတယ်ဒီအသွေးငါတို့ရဲ့ခေါင်းပေါ်မှာကျပါစေငါတို့ရဲ့သားသမီးတွေခေါင်းပေါ်မှာကျပါစေဆိုပြီးတော့သူတို့အနေနဲ့ကြိမ်လိုက်တယ်တကယ်တော့ဒီယူဒလူမျိုးတွေရဲ့ဒီလိုခရစ်တော်ရဲ့အသွေးအပြစ်မရှိတဲ့အသွေးငါတို့ခေါင်းပေါ်ကျပါစေငါတို့ရဲ့သားသမီးတွေငါတို့ရဲ့မျိုးတွေရဲ့ခေါင်းပေါ်မှာကျပါစေလို့ပြောတဲ့အတိုင်းပဲမကြခင်ပါပဲ AD 90မှာယောမစစ်တပ်တွေကလာတိုက်တဲ့ခါမှာဒီလူတွေအားလုံးနဲ့တာသမီအားလုံးဒါယောမတွေရဲ့ရဲရဲဆက်ဆက်တတ်ဖြတ်ခြင်းခံရဒါမကဘဲနဲ့ကြံခဲ့တဲ့ဂျူးစေ1939ကနေနော်41 42အထိဂျာမနီရဲ့နာဇီခေါင်းဆောင်ဟစ်တလာအနေနဲ့6တန်းလောက်ရဲရဲဆက်ဆက်တတ်တယ်ဆိုတာတွေ့ရတယ်အဲ့အတွက်ကြောင့်ခရစ်တော်ကိုကယ်တင်ရှင်အနေနဲ့ညင်းတာဟာအင်မတန်မှကြောက်စရာကောင်းတယ်ခရစ်တော်ကိုယုံကြည်လက်ခံခြင်းအားကျွန်တော်တို့ကိုကယ်တင်ခြင်းပေးနိုင်တယ်သာဝရပက်တက်ပေးနိုင်တယ်ကောင်းကင်ကိုရောက်အောင်ပို့ဆိုင်နိုင်တယ်လို့ခရစ်တော်ကယ်တင်ရှင်ကိုကျွန်တော်အနေနဲ့ညှင်းဆန်လိုက်တာဟာကျွန်တော်တို့ဒီကဘာပေါ်မှာကယ်တင်ခြင်းကိုဆုံးရှုံးရုံမကဘဲနဲ့တေချင်းဆိုးနဲ့ယူစေဒီ AD 90မှာတေရတယ်လို့ဒီဒုတိယကဘာစစ်မှာအများကြီးတေရတယ်ဆိုတာတွေ့ရအဲ့အတွက်ကြောင့်ဒီနေ့မိတ်ဆွေယေရှုကိုကယ်တင်ရှင်နဲ့ယုံကြည်လက်ခံပါတင့်အတွက်အသက်ပေးတယ်တင့်အတွက်ဒုက္ခဆင်းရဲခံတယ်တင့်အပြစ်အတွက်သူ့အားခံရတယ်အဲ့အတွက်ကြောင့်ယေရှုကိုယုံကြည်လက်ခံလိုက်ရင်တင့်အပြစ်ကနေကယ်တင်လိုက်တင့်ရဲ့တေခြင်းကနေကယ်တင်မှာဖြစ်တယ်ဒါပေမဲ့ယေရှုကိုတင်ညင်းဆန်တယ်ဆိုရင်ဂျူးစလီလိုပဲဒီကဘာပေါ်မှာတင်ခံရမှာဖြစ်တယ်လို့တနေ့ကြတော့ငရဲထဲမှာခံရမှာဖြစ်ပါတယ်ဂျူးစရဘာရဘတ်စ်နဲ့ခရစ်တော်ယွေးခိုင်းတဲ့အခါမှာလူဆိုးဘာရဘတ်စ်ကိုပဲယွေးတယ်။ကယ်တင်ရှင်ခရစ်တော်ကိုညင်းတယ်။ဒီနေ့မှာတင့်တဲ့အနေနဲ့ယေရှုနဲ့စာတန်ဘုသူ့ကိုယွေးမလဲ။တေချင်းနဲ့ထာဝရအသက်ကိုဘုသူ့ကိုယွေးမလဲ။တင့်အနေနဲ့ယေရှုကိုယွေးရင်တင့်အနေနဲ့တေချင်းကနေထာဝရအသက်ငရဲကနေကောင်းကင်နိုင်ငံရောက်မှာဖြစ်ပါတယ်။ဒါပေမဲ့တင့်အနေနဲ့ဒီဂျူးစေလို့ယေရှုကယ်တင်ရှင်ကိုမယုံကြည်ဘူးမလက်ခံဘူးမညှင်းဆန်ဘူးဆိုရင်စာတန်အတွက်ပြင်ဆင်တဲ့ငရဲမှာတင်ရောက်လိမ့်မယ်ဆိုတာတွေ့ရပါတယ်အဲ့အတွက်ကြောင့်ဒီနေ့မှာနော်မြို့ဝင်မင်းအနေနဲ့သူတို့အနေနဲ့ရှင်ဘယင်ရဲ့ဝတ်လုံးဒီဝတ်ခိုင်းတဲ့အမျိုးမျိုးကဲ့ရဲ့တဲ့စူယတရဖူကိုဆောင်းခိုင်းတဲ့နောက်ဆုံးတော့ဒါဒီအလုံးချုပ်ပြီးတော့ခရစ်တော်ကိုယောမစစ်သားတွေကလက်ဝါးကားတိုင်ထမ်းခိုင်းပြီးတော့ပိလတ်မင်းရဲ့တရားစီရင်တဲ့နေကနေနော်ဂေါလဂေါသာဆိုတဲ့နေရာကိုခေါ်သွားတယ်လမ်းမှာလည်းခရစ်တော်ကအစားတောက်လည်းမစားဘူးသူများညင်းဆဲတာနဲ့ခဏခဏလဲတယ်ဒါပေမဲ့လမ်းမှာနောက်ဆုံးကျတော့ခရစ်တော်လက်ဝါးကားတိုင်မ
တဲနိုင်တဲ့အခါမှာကိုရီနစ်ပြည်သားစီမုံဆိုတဲ့လူလမ်းမှာတွေ့တဲ့အခါမှာဒီလိုကိုပေါ်တာဆွဲပြီးတော့ချောဆွဲပြီးတော့ခရစ်တော်ရဲ့လက်ဝါးကားတိုင်ပေါ်မှာကထမ်းပေးတယ်လက်ဝါးကားတိုင်တော့ဂေါရဂေါသရောက်တယ်လက်ဝါးကားတိုင်ပေါ်မှာခရစ်တော်နဲ့အတူဓမြတခိုးနှစ်ယောက်နော်ဘယ်ဖက်မှာတယောက်ညာဖက်မှာတယောက်လက်ဝါးကားတိုင်ပေါ်မှာတင်ပြီးတော့ရိုက်တတ်တယ်ဆိုတာတွေ့ရတယ်ရိုက်တယ်ဒါပေမဲ့လက်ဝါးကားတိုင်ပေါ်မှာရိုက်တာတော့ချက်ချင်းမသေးသေးဘူးခရစ်တော်ဖန်ဆင်းရှင်ဖြစ်တယ်တကဘာလုံးကိုဖန်ဆင်းတယ်လို့ဖြစ်တယ်လူသားကိုဖန်ဆင်းတယ်လို့ဖြစ်တယ်ဖန်ဆင်းတဲ့လူသားတွေကတော့ခရစ်တော်ကိုရဲရဲဆက်ဆက်တတ်ရဲတယ်ပြတ်ရဲတယ်ဒါပေမဲ့တဘာဝတရားအနေနဲ့ကိုယ့်ရဲ့ဖန်ဆင်းရှင်သူများညှင်းဆဲတာသူများဒုက္ခပေးတာသူများတတ်ဖြတ်တာကိုမကြည့်ရဲတဲ့အတွက်ကြောင့်အဲ့ဒီနေ့မှာ7နာရီကစပြီးတော့ခရစ်တော်သေပြီး3နာရီအထိနေမိုက်ပြီးတော့မြင်းကလေးနေလှုပ်ပြီးတော့တဘာဝတရားအနေနဲ့ခရစ်တော်ကိုမကြည့်ရဘူး။ကောင်းကင်အနေနဲ့ခရစ်တော်ကိုမကြည့်ရဘူး။ကောင်းကင်တမန်တွေအနေနဲ့ခရစ်တော်ကိုမကြည့်ရဘဲနဲ့မောင်မိုက်တယ်။ဒါပေမဲ့ယောမစစ်သားတွေကခရစ်တော်ကိုရဲရဲဆက်ဆက်တတ်ဖြတ်ရဲတယ်။ယူဒတွေကခရစ်တော်ကိုရဲရဲဆက်ဆက်တော့နှိပ်ဆက်တယ်ညှင်းဆဲတယ်။ခရစ်တော်ဤကဲ့သို့နှိပ်ဆက်ခြင်းခံရတာဟာအမျိုးမျိုးရိုက်ပုတ်ခြင်းခံရတာဟာတင့်အပြစ်အတွက်ကြောင့်ဖြစ်တယ်။တင်းရတဲ့ချင်းတင်းရနေရမှာခရစ်တော်အသေးခံခြင်းဖြစ်တယ်ဒါနဲ့နော်ခရစ်တော်ကဘာပြောလဲဆိုတော့နော်အီလီအီလီလာမရှဘတ်တနီနော်အဲ့လိုအော်လိုက်တယ်အော်လိုက်တဲ့ခါမှာသုံးချက်တီးချိန်မှာအီလီအီလီလာမရှဘတ်တနီဆိုပြီးတော့ကြီးတဲ့အတန်အော်တယ်ဖယားဖယားကျွန်တော်ကိုဘာကြောင့်စွန့်တာလဲဒါနဲ့တချို့ကပြောလိုက်သေးတယ်နောက်လိုက်သေးတယ်အီလီယာကိုခေါ်တာထင်တယ်။အီလီယာလာပြီးတော့ကဲမလား။တချို့ကအဲ့လိုလဲဝါကားတိုင်ပေါ်မှာအာဒီအာလဲဝါကားတိုင်ပေါ်မှာခရစ်တော်ရှိတဲ့ခါမှာယစ်ဘရဟိတ်တွေယူဒအကြီးခဲ့တယ်ပါ။ကိုကိုသူများကိုတော့ကဲတင်တယ်ကိုကိုကိုတော့မကဲတင်နိုင်ဘူး။ခမားအနေနဲ့ဖယားသားတော်ဆိုရင်ကိုကိုကိုကဲတင်ပြီးလဲဝါကားတိုင်ပေါ်မှာစင်းပါလာတာဆိုငါတို့ယုံကြည်မယ်။ဆိုပြီးတော့အာဒီကဲရဲ့တယ်ပြစ်တင်တယ်ဆိုတာတွေ့ရတယ်ဒါပေမဲ့တနေ့ကျတော့ခရစ်တော်ကိုကဲရဲ့တယ်ခရစ်တော်ကိုပြစ်တင်တယ်ခရစ်တော်ကိုရိုက်ပုတ်တယ်ခရစ်တော်ကိုတတ်တယ်လို့ဟာခရစ်တော်ပြောသလိုပဲခရစ်တော်ဘုံနဲ့တကိုးနဲ့ကြွလာတဲ့ခါမှာဒီလူတွေကခရစ်တော်ကြွလာတော့ကိုမြင်မယ်ဒါပေမဲ့အင်မတန်မှကြောက်ရွံ့ခြင်းတုန်လှုပ်ခြင်းနဲ့တွေ့ပြီးတော့ခရစ်တော်ကြွလာတဲ့ဘုံနဲ့ပဲပြန်သေးပါဆိုတာကျွန်တော်အနေနဲ့တွေ့ရတယ်ဒါနဲ့နော်သုံးချက်ဒီချိန်လောက်မှာပဲဒီလူခရစ်တော်ကဒီမှာအကြီးအကျယ်ခံရတယ်ဆိုတော့သူတို့အနေနဲ့ဒီဘယ်လိုပြောမလဲဆိုတော့အနာမခံရအောင်ဆိုပြီးတော့အရေတွေတိုက်တယ်ဒါပေမဲ့ခရစ်တော်မြည်ဆန်းပြီးတော့ဒါမတောက်တဲ့တဲ့ရေမှန်းသိတဲ့ခါသူထွေးပြီးတော့မတောက်ဘူးဆိုတာတွေ့ရဒါနဲ့ခရစ်တော်တေသွားပြီခရစ်တော်တေတဲ့ခါမှာဒီယူဒဒီယူဒခေါင်းဆောင်တွေကပီလတ်ကိုအကြောင်းကြားတယ်ကဲဟုတ်ပြီခရစ်တော်တော့တေသွားပြီဒါပေမဲ့ तू မတေခင်တော်ရဲ့မြောက်တော်နဲ့မှာငါပြန်ထမယ်လို့ပြောတယ်ဆိုတော့အကယ်၍ဒါတခုခုဖြစ်ရင်အခုဖြစ်စဉ်ထက်နောက်ဖြစ်စဉ်ပိုဆိုးမှာဖြစ်တဲ့အတွက်ကြောင့်စစ်တပ်တသက်လောက်ဒီတင်းချိုင်းကိုစောင့်ဖို့ပေးပါလို့တောင်းလိုက်တဲ့ခါမှာပေးတယ်ဆိုတာတွေ့ရတစ်ဖက်မှာလည်းခရစ်တော်ကိုယုံကြည်တယ်ခရစ်တော်နောက်လိုက်တယ်အရမတဲမြို့သားနော်ယောသအနေနဲ့ဒီပိလတ်မင်းစီမှာတွားပြီးတော့အလောင်းကိုတောင်းတယ်ပြီးတော့သူ့အတွက်တော့ဒီကြောက်ကိုထွန်းထားတဲ့ဒီဂူထဲမှာတော့မြုပ်တယ်ဆိုတာတွေ့ရဖရာရဲ့ဂျေဇုတော်ကျောင်း2018နော်စက်တမ်ဘာလမှာကျွန်တော်ဂေသစေမနေဥယျာဉ်ရောက်တယ်ဂေါရကတနေရာလည်းရောက်တယ်ယောသရဲ့ဒီကြောက်ထွန်းထားတဲ့ဒီခရစ်တော်ကိုမြုပ်တယ်ဒီတင်းချိုင်းတွင်းမှာပဲကျွန်တော်တို့တွေ့တယ်အထဲမှာဝင်တဲ့အပြင်မှာလက်တပ်ပုံရိုက်တယ်အဲ့ဒီထဲမှာမြုပ်တယ်မြုပ်ပြီးတော့ကြောက်အကြီးအကြီးလိမ့်ပြီးတော့ယောမတစိတ်ထုပြီးတော့ယောမစစ်သားတထောင်ကစောင့်နော်ယောမစစ်သားတထောင်ကစောင့်တယ်စောင့်ပြီးတော့အဲ့ဒီနေ့ကတောက်ကြနေဖြစ်တဲ့အတွက်ကြောင့်တပည့်တော်တွေနောက်လိုက်တဲ့အမျိုးသမီးတွေကယေရှုကိုဒီယေရှုရဲ့အလောင်းတော်ကိုပြင်ဆင်ဖို့လုပ်တယ်ဒါပေမဲ့နေဝင်သွားပြီဖြစ်တဲ့အတွက်ကြောင့်သူတို့မသွားတော့ဘူးဒါနဲ့ခရစ်တော်ဟာတောက်ကြနေနေမဝင်ခင်လက်ဝါးကားတိုင်ပေါ်တည်ပြီးတော့ခရစ်တော်ဖန်ဆင်းတဲ့ချိန်မှာဥပုံနဲ့ကိုစောင့်သလိုတေရာတောင်မှာ
ဥပုပ်နဲ့ကိုဆောင်ပြီးတော့အနာယူတယ်ဆိုတာတွေ့ရပါတယ်အဲ့တော့ကြောင့်ဒီနေ့မှာခရစ်တော်တင်တို့အတွက်ဖန်ခံရတဲ့အပြစ်မရှိဘဲနဲ့တင်တို့အတွက်နှိပ်စက်ခြင်းခံရတယ်ညှင်းဆဲခြင်းခံရတယ်နောက်ဆုံးအသေးခံရတယ်အဲ့တော့ကြောင့်တင်တို့အနေနဲ့ကိုယ့်အတွက်အသက်ပေးတယ်ကိုယ့်အပြစ်အတွက်ခံရတဲ့ခရစ်တော်ကိုမိမိကယ်တင်ရှင်အနေနဲ့အသက်တပန်ယုံကြည်လိုက်ပါလက်ခံလိုက်ပါယူဒာတွေလိုခရစ်တော်ကိုညှင်းချင်အမတန်မှအနေရှိပါတယ်ယူစေကျွန်တော်အားလုံးဖတ်တဲ့တိုင်ပဲယာဇဝင်မှာ AD 80မှာတန်းခွဲလောက်ဂျေရုရှလင်မှာရရဆက်ဆက်အသက်ခံရအသက်မခံရဒီလိုသူများကျွန်တပေါက်အနေနဲ့ရောင်းလိုက်1939နဲ့45ကြားမှာဟစ်တလာအနေနဲ့6တန်းလောက်ဓာတ်ငွေတွေနဲ့ညှင်းဆဲနှိပ်စက်ခြင်းမျိုးနဲ့တတ်ဖြတ်ပါတယ်တင်တို့အနေနဲ့ယေရှုကိုညင်းလိုက်ခြင်းအဖြစ်ဟစ်တလာတင်တို့ကိုတတ်မှာမဟုတ်ပါဘူး။ယောမစစ်သားတွေတင်တို့ကိုတတ်မှာမဟုတ်ပဲပေမဲ့တင်တို့အနေနဲ့ခရစ်တော်ကိုညင်းရင်စာတန်နဲ့အတူပြင်ဆင်ထားတဲ့ငရဲမင်းနဲ့တည်ရမှာဖြစ်ပါတယ်။ဒါပေမဲ့ခရစ်တော်ကိုမိမိကယ်တင်ရှင်အနေနဲ့ယုံကြည်ပါလက်ခံလိုက်ပါတင်တို့ကိုတည်ခြင်းအဖြစ်တည်ခြင်းမှယွေးပြီဖြစ်ပါတယ်။အပြစ်တရားဤအခါမှယွေးပြီဖြစ်ပါတယ်။ကောင်းကင်နိုင်ငံတင်တို့အတွက်ပြင်ဆင်ပြီးဖြစ်ပါတယ်ခရစ်တော်ကိုယုံကြည်လက်ခံခြင်းအဖြစ်အိုချင်းသေးချင်းနာချင်းကင်းဝေးတဲ့ထာဝရအသက်ကိုတင်တို့အတွက်ပြင်ဆင်ပြီးပါဖြစ်ပါတယ်အဲ့တော့ကြောင့်ဒီနေ့မှာသေချင်းထက်ထာဝရအသက်ကိုယွေကြပါစို့စာတန်ထက်ခရစ်တော်ကိုယွေကြပါစို့လို့ကျွန်တော်အနေနဲ့နောက်ဆုံးအားပေးလိုပါတယ်တင်တို့ကိုဖပါကောင်းကြီးချပေးပါစေ